တော့ဝိုင်းကျွန်တော်ဖယ်ဘက်ကိုသွားပါမယ်ရှေ့ကုန်းဒီဘက်ကိုသွားပါမယ်မသွားဘူး၃လမ်းတိုင်းမှာကိုတော့သွားမှာနော်၃လမ်းတိုင်းမှာ၃လမ်းတိုင်းမှာဟုတ်တယ်တဲဆိုင်မှာကိုရှိကားလုပ်ပေးမယ်ကိုလည်းကိုကြည့်နော်စိတ်ရင်းပြတာရှော့တော့ပဲတက်စီတကြည့်လာလဲထွက်တက်စီရှော့ရှော့ရှော့ရှေ့မှကြည့်အောင်ရှေ့မှပြန်ကြည့်အောင်နော်အင်းโอเคထွက်နော်ကိုကထွက်လို့လွတ်ပြီဆိုပြီးတော့ရှေ့ကိုမကြည့်ဘဲမနေနဲ့လေရှေ့ကားမထွက်ဘူးလို့လို့ဟုတ်တယ်မလားနော်အင်းတန်းတန်းထွက်ပြီးတော့မှစီတိုင်းထွက်ပြီးမှလမ်းကြောင်းပြန်ရွှေ့နော်တဲ့သွားတဲ့အချိန်မှာကိုတို့ကလမ်းကြောင်းပြန်ရွှေ့လို့ရတယ်နော်အာโอเคဒါဆိုတဲ့သွားပြီဆင်းနေပြလမ်းကြောင်းလေးတစ်ချောင်းပြန်ရွှေ့မှကြည့်လွတ်မှရွှေ့မလွတ်မှရွှေ့နေပြဿနာမရှိဘူးနော်ကားမောင်းတာတော့လည်းမလို့နော်ဘူးနကနော်ရှေ့ကိုနည်းနည်းလေးတစ်ချက်တော့တယ်နော်အဲ့ဒါသတိထားနော်ဒီတိုင်းမှာယူတာလေဘာမှမဖြစ်ကွာယူထားပြီးသားလမ်းကျော်ဘာလို့ပြန်ထွက်တော့မှာဟုတ်တယ်မဟုတ်လား